မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ CVT N4 2019ပေါ့နော်2019ဇူလိုင်ပေါ့နော်9လပိုင်းမေကွန်းနဲ့ပတ်သက်ပြီးတော့မေကွန်းဟောင်းကျွန်တော်လုပ်ပေးပါမယ်အဲ့တော့မေကွန်းဟောင်းကကြတော့ဘယ်ဒီလုပ်ပေးမလဲဆိုတော့မော်ဂျီကိုကြီးလုပ်ပေးမယ်ပြီးတော့နောက်တစ်ခုကကြတော့အဲဘုံပေါ်တော့ကိုင်းဒီလုပ်ပေးမယ်နော်listening ကတော့ကျွန်တော်ဖွင့်ပြရတာအဆင်မပြေတဲ့ကြောင့်မလို့ဒါကျွန်တော်ပညာဒါနအနေနဲ့ပေါ့နော်အဲ့တော့ကိုင်းဒီကိုကျွန်တော်လိုက်ပြီးတော့အတူတူလုပ်ကြည့်ရအောင်နော်အဲ့တော့ပထမဦးဆုံးမော်ဂျီကိုကြီးဆိုတဲ့သင်ခန်းစာလေးမိကွန်းလေးစသွားအောင်ပေါ့နော်問題1ကကြောင့်ကျွန်တော်တို့1နဲ့問題2ကဒါခန်းကြီးရွေးပေးရတာပါပေါ့နော်အဲ့တော့ခန်းကြီးရွေးပေးရတာနံပါတ်1ကကြတော့ခန်းကြီးပေးထားပြီးတော့ဟီရာဂနာရွေးပေးရတာပေါ့နော်အဲ့တော့ခန်းကြီးပေးထားမယ်ဟီရာဂနာရွေးထားမယ်သူ့ရဲ့ကျွန်တော်အုံရောမီဖုံရောမီရွေးပေးရတာပါပေါ့နော်နောက်တစ်ခုကကြတော့ဟီရာဂနာပေးထားမယ်ကျွန်တော်ခန်းကြီးရွေးပေးတာမျိုးပေါ့နော်အဲ့ဆိုနံပါတ်1 1番စသွားရအောင်靴が履いていましたလို့ပြောတယ်ဒီခန်းကြီးပေါ့နော်ဒီခန်းကြီးလေးအဲ့တော့ဒီခန်းကြီးလေးကဘယ်လိုတန်ထွက်လဲပေါ့အဲ့တော့အဲ့ခန်းကြီးနဲ့တူတဲ့အလုံးလေးရှိရင်တော့မှဒါပါတော့ဒီလိုအလုံးလေးဒါဆိုရင်ကျွန်တော်တို့ကမီဂီဟုတ်တယ်နော်မီဂီပြီးရင်ဒီဟာဆိုရင်ဒီတာဒီဟုတ်နော်ဒီတာဒီအဲ့တော့ तू ကဘာနဲ့သွားတူလဲဆိုရင်မီဂီနဲ့သွားမတူဘူးနော်မီဂီနဲ့တူတယ်ဒါပေမဲ့ तू ဘာလို့ပြောလဲဆိုရင် ishi နော် ishi အဲ့တော့ကိုတာရဲ့က ichi ပဲဆိုတော့ N4 မှာကဒီလုံးပဲတင်ရပါဘောနော်ဥပမာဥစားတို့စနာတို့အေဒါတို့ဒါကကျွန်တော် S3 လုံးတွေပေါ့နော် sorry အဲ့တော့အဖြေကကိုတာရishi နံပါတ်1ဟုတ်ပြီကျွန်တော်ဒီမောဂျီကိုကြီးမှာနံပါတ်1နဲ့နံပါတ်2เนาะမွန်တိုင်းကြီးနဲ့မွန်တိုင်းကြီးကခန်းကြီးရွေးတဲ့အပိုင်းဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီခန်းကြီးရွေးတဲ့အပိုင်းမှာကျွန်တော်ကစာကြောင်းတစ်ကြောင်းဖတ်စရာမလိုလိုအပ်မှလာတော့ဖတ်တယ်เนาะအဓိပ္ပာယ်ကိုကျွန်တော်လိုအပ်မှလာဘာသာပြန်ပြီးတော့သွားဖတ်ကြတယ်အဓိကဘာအဓိကလဲဆိုရင်ဒီခန်းကြီးကိုတူတူနဲ့လူရင်းနဲ့ဆောင်းမမှာဘယ်လိုရွေးမလဲဆိုတာပေါ့နော်အဲ့ဒါကအဓိကပေါ့နော်အဲ့ဒါလေးကိုကျွန်တော်အဓိကလုပ်စီချင်တယ်ပေါ့နော်အဲ့ဆိုနံပါတ်2နိဗ္ဗာန်ဆက်သွားအောင်နိဗ္ဗာန်日本でいろいろなဒါတော့ကျွန်တော်ဆိုပညာဌာနဆိုတော့ပေါ့နော်ဖတ်ပြတာနော်တကယ်ဆောင်မှာတော့ကျွန်တော်ဖတ်စီရမလို့ဘူးနော်လုံးဝမလို့အဓိကအချိန်ကုန်တာဖြစ်တဲ့ကြောင့်မလို့လိုအပ်မှသာသွားဖတ်မယ်နော်日本でいろいろなをしましたလို့ပြောတယ်ဟုတ်ပြီကျွန်တော်ခန်းကြီးကနှလုံးပါတယ်ဒီခန်းကြီးနဲ့ဒီခန်းကြီးအနောက်ကခန်းကြီးကတော့အားလုံးသိလိမ့်မယ်ဒါသိပြီးသားပဲခံလင်းထွက်တယ်ဟုတ်နော်ဥပမာရှီကန်တို့ဘာလို့မှာဆိုရင်ရှီကန်ဆိုရင်ဒီခန်းကြီးလေဒီခန်းကြီးနဲ့တော့ပေါင်းတဲ့အခါမှာရှီကန်ပေါ့နော်အနောက်ကကျတော့ဒီခန်းကြီးဥမာရဲ့ခန်းကြီးနဲ့တော့ဒါဆိုရင်ကျွန်တော်တို့က scan လို့ပြောရမှာနော် scan စာမေးပွဲသူက can လို့ထွက်တာသိသွားပြီအဲ့တော့ can ဆိုမှတော့ gan နေပေးလိုက်တယ်ဗျာနှစ်နဲ့နိဗ္ဗာန်နဲ့ယုံမှန်နဲ့ပေးလိုက်တယ်အဲ့တော့ k can လား k can လား k can ဆိုတာမရှိ k can ပဲရှိတယ်နော်အရှိရခန်းကြီးကကျွန်တော် tatsu လို့ပြောတယ် tachimas လို့ပြောတယ်အချိန်ကြီးပါတယ်ကုန်တာလို့ဒီကန်က tachimas လို့ပါလို့ပြောတယ်အရှိရဒီခန်းကြီးလေးက tatsu လို့ထွက်တယ်ဒီမြတ်နဲ့တော့ပေါင်းရင်နော်သူနဲ့တော့ပေါင်းရင် k လို့ထွက်တယ်ပေါ့နော်ဒီမှာဆိုသူကဘာကြီးနဲ့တော့ပေါင်းတာရှိရကျွန်တော် ito ဆိုတဲ့ h ဂျိုးလေးနဲ့အပေါ်က mata ဆိုတဲ့ခန်းကြီးလေးနဲ့သူချီဆိုတဲ့မြေခန်းကြီးနဲ့တော့ပေါင်းတာဤတို့ရဲ့မာတာရဲ့သူချီရဲ့တော့ပေါင်းတယ်။တော့ပြန်ရေးပြမယ်ဆိုတော့ဒီမှာဒါလေးကကျွန်တော်အချီကျိုးဤတို့လေးပြီးတော့အပေါ်ကနေမာတာရေးတယ်အောက်ကသူချီထည့်ရေးတယ်တော့ပေါင်းတဲ့အခါမှာသူတာချီမတ်ပေါ့နော်တာချူလို့ထွက်တယ်ပေါ့နော်တခါလေးကြိုက်လဲသူကဟေရီလို့ထွက်တယ်သူ့ရဲ့အုံယုံမီကကြတော့ခေလို့ထွက်တာပေါ့နော်ခေလို့ထွက်တယ်နော်အဲ့ဆိုနံပါတ်3အဲ့တော့မီဆေနဲ့အင်းနဲ့တော့ပေါင်းတဲ့အခါမှာမီဆေကထန်းလို့ထွက်တယ်လေအဲ့တော့ဆိုင်ဝင်တန်းကိုပြောတာဆိုတော့ထန်း4番かな4番単位はいနံပါတ်4 4番က今日はအရှိက食べますခန်းကြီးဒီခန်းကြီးလေးအမိုးအောက်မှာတော့စက်တောင်စီးကလေးနဲ့ကောင်းကောင်းစားတယ်ဆိုတော့食べるရဲ့ခန်းကြီးဒီခန်းကြီးလေးကိုမှတ်မိလားမသိဘူးဒီခန်းကြီးလေးကသူတစ်လုံးနဲ့ဆိုရင်ယောဤဤဆိုတဲ့ခန်းကြီးပေါ့နော်အဲ့တော့အရှိကရှော့ကူလို့ထက်တယ်သိပါပြီ食べますကရှော့ကူလို့ထက်တာအနောက်ကဒီခန်းကြီးလေးကသိပြီးသားလေမသိရင်လည်းကျွန်တော်အောက်ကတကယ်လို့ဆမ်မွေးမှာလေဒီကျွန်တော်ဒီဘာရွက်မလဲမသိဘူးပေါ့နော်ဟီရာဂနာဘာရွက်မလဲမသိဘူးကိုမှတ်ဖူးတဲ့စကားလုံးကိုတွားပြီးတော့အမှတ်ရလာပေါ့နော်ရှုကုဒိုဆိုတာရှိလားမရှိဘူးကျွန်တော်မှတ်ဖူး N4 မှာရှုကုဒိုဆိုတာမရှိဘူးရှော့ကုဒိုရှိတယ် N5 တည်းကပါဗျာရှော့ကုဒိုနော်ရှော့ကုဒိုအမှကျွန်တော်ဒီမွန်တိုင်းကြီးမှာမိတတ်တာကြတော့ဒီတန်ရှိပါလားမပါလားပေါ့နော်ဒီမျိုးမိတတ်တယ်ရှုကုဒိုတွေကပြေးလိုက်တယ်ဗျာတန်ရှိပါလားမပါလားအဓိက main point နော်ကိုသားရနိဗ္ဗာန်食堂だな。食堂。但是、食堂。はい、あず、沼が、5番が、この窓からいい感じかな。何々が見えます。この窓から何々が見えます。D、ブレマガに見える。バイオ見えるぞ。世間を見える。
မိနာတူရဲ့ခန်းကြီးပေါ့နော်။ဤကဲဆိုကျွန်တော်တို့ကဤကဲဆိုရေ30နဲ့ဒီလိုပုံစံမျိုးလေးနော်။ဒါဆိုကျွန်တော်ဤကဲပေါ့နော်။ဥမိဆိုရင်လည်းသိရနော်။ဆိုတော့အရှိကရေ30နဲ့မိုင်းရဲ့ခန်းကြီးကိုတွားရေးတယ်။ဒါဆိုကျွန်တော်တို့ကဥမိရဲ့ခန်းကြီးနော်။မီဇူမိကတော့ကျွန်တော်တို့ M4 မှာမမေးတတ်ဘူးနော်။အဲ့တော့ဒီခန်းကြီးတွေပေါ့နော်။မိနာတူရဲ့ဥမိရဲ့ဤကဲဥမိဆိုရင်လည်းကျွန်တော်အမြဲမိတဲ့လုံးလေးပေါ့နော်။ဥမိဆိုရင်ဒီမှာထားပါတော့မိုင်းနဲ့မှားတာတို့နော်။အိုခါဆန်နော်ဟာနဲ့မှားတာမျိုးနော်။အဲ့တော့ဥမိကကြောင့်ရေ30တယ်ပေါ့နော်အဲ့တော့答えがみなとの2番နံပါတ်6このは何々は面白かったですလို့ပြောတာအဲ့တော့ဒီအချက်ခန်းကြီးကချီးဆိုင်က short တန်ရှိပါတယ်တန်ရှိပါတဲ့ကြောင့်မလို့1နဲ့2လိုက်ပြောလိုက်တယ်နောက်တစ်ခုကဒါကွန်းပါလားမပါလားနောက်ကခန်းကြီးကချက်စုမေးလို့ဘာမှတုံးတယ်အဲ့တော့ဒါကွန်းမပါဘူး short ချက်စု答えが3番နော်答えが3番はいနောက်တစ်ခု7番毎晩を何々を書いていますဟုတ်ပြီအရှိကကြောင့်日နော်日တို့2တို့ဟီတို့実တို့ B တို့အဲဒီလိုမျိုးထွက်ကြတယ်နောက်ကကြောင့်ကျွန်တော် key new တို့ဘာမှသုံးတယ်ဗောနော် key new နောက်က hidey mask နဲ့တွားပေါင်းတဲ့အခါမှာ key new တို့ဟဲ့လားနော်အဲ့လိုမျိုးသုံးကြတာဗောနော်အဲ့တော့သူတို့နှလုံးတွားပေါင်းတဲ့အခါမှာနောက်က key လို့ထွက်တယ်အဲ့တော့အရှိက日key ဆိုတာမရှိဘူးအဲ့တော့日 key ဆိုတာမရှိတဲ့ကြောင့်မလို့ဘာဖြစ်သွားလဲဆိုရင် Nikki diary ဗောနော်အဲ့တော့မိုင်းပဲ Nikki ကိုခိုင်းပေးပါညတိုင်းdiary ရေးပါတယ်ဆိုတော့ပြောဗောနော်အမှတ်8အဲ့တော့အရှိကကျွန်တော်တိပိသားနေ့လေဆောင်တဲ့နေ့လေဆောင်တော့ညနေဆောင်ကိုပြောတာဗောနော်အနောက်ကခန်းကြီးကခတ်တာကဒီမှာခတ်တာလို့မထွက်ဘူးဂါတာဖြစ်လာအဲ့တော့ယူဂါတာလားယူဂါတာလားဗောနော်ကိုတာရဲ့ကမိဘကိုတာရဲ့ကယူဂါတာနော်ယူဂါတာနော်はいあとနောက်တစ်ခုဒီမှာကိုもうすぐですね何々ですねလို့ပြောထားတယ်အော်もうすぐ答えが秋ပေါ့နော်秋အဲ့တော့ကျန်တဲ့ခန်းကြီးတွေမှာနာツလို့ပါလို့ဆိုလဲသိထားမယ်နော်နာツလို့ပါလို့ဆိုလဲကျွန်တော်အမြဲမိတတ်တဲ့အလုံးလေးပေါ့နော်ဒီမှာနာツဆိုလို့ရှိရင်နားလေးနော်ဒီလိုခန်းကြီးလေးပေါ့နော်ဒါဆိုကျွန်တော်တို့ကနာツပေါ့နော်နာツနော် full you လို့ပါလို့ဆိုလဲကျွန်တော်မိတတ်တဲ့အလုံးလေးပေါ့နော်မှာ full you ဆိုဒီလိုပုံစံမျိုးလေးနော်ဒီမှာ full you ဒါဆို full you ပေါ့နော်ဒီမှာ haru ဆိုရင်လည်းဒါဆိုရင် haru ဟုတ်လားအဲ့ဒါလေးတွေကိုမမေ့နဲ့ပေါ့နော်အဲ့တော့ဒီခန်းကြီးလေးကိုမမေ့နဲ့တော့enforce မှာဆိုရင်အမေးရအမြဲမိတတ်တဲ့လုံးလေးပေါ့နော်အဲ့ဆိုမွန်ဒိုင်နီအဲ့တော့မွန်ဒိုင်နီကကျတော့ကျွန်တော်ခုနပြောတဲ့အတိုင်းပဲဣဒါကနာပေးထားတယ်ခန်းကြီးပေးတယ်ခန်းကြီးပေးရမယ်အဲ့တော့ဘယ်အဆင့်ကပိုခက်လေးလို့ပြောရင်ဒီဟာကနည်းနည်းလေးပို့ပြီးတော့ခက်မလားလို့ပေါ့နော်အဲ့တော့ခုနကကြောက်ကျွန်တော်ဟီရာဂနာနဲ့ဖြည့်ရှင်းလို့ရတယ်ဒါကကျတော့ခန်းကြီးနဲ့ဖြည့်ရှင်းရမှာနော်နံပါတ်10တော့နော်ဂျူဘဆူဇူကီဆန်ကနာနီနာနီကိုနာနီနာနီシャツを着ていますလို့ပြောတယ်ဆူဇူကီဆန်ကရှက်အင်ကြီးကိုဝတ်ထားတယ်ဘယ်လိုမျိုးလဲပေါ့နော်နံပါတ်1 1番青い2番黒い3番赤い4番白いအဲ့တော့答えが青いနော်နံပါတ်2က黒နော်黒3番က赤4番က白နော်အဲ့တော့ကျွန်တော်ဒါဆိုရင်တော့ N5 တွေရတင်ခဲ့ရအလုံးလေး N4 ကြတော့ခန်းကြီးလေးတင်ရတာပေါ့နော်ခန်းကြီးလေးတင်ပြရမှာ白ဆိုရင် N5 တွေရတင်ခဲ့ရအလုံးလေးနော်ခန်းကြီးမှာဆိုလို့ရှိရင်はい11番会議の場所を教えてくださいလို့ပြောဟုတ်ပြီ場所ကကျွန်တော်နေရာကြီးပေါ့နော်အဲ့တော့နေရာဖြစ်တဲ့ကြောင့်မလို့ဘာပါမလဲဆိုရင်သူကြည့်ပါပြရမယ်ဘာကိုရေးတဲ့အခါမှာဒီခန်းကြီးလေးပါပြရမယ်သူကြည့်ဆိုခန်းကြီးပါပြရအဲ့တော့အရှိကကျွန်တော်တင်ဟန်းနေဖြစ်တဲ့ leg တွေကိုပေးလိုက်မယ်နော်ဒါကျွန်တော်အရှိကဒီအစိပ်ပိုင်းလေးကိုဘာလို့ပြောလဲဆိုရင် leg လို့ပြောရပါတော့တင်ဟန်းလေးတွေကဒါ leg အစိပ်ပိုင်းနဲ့တော့တူရတဲ့ကြောင့်မလို့1နဲ့3နဲ့ကိုပယ်အဲ့တော့2လား4လားအဲ့တော့2番လား4番လားအနောက်ကခန်းကြီးကိုကြည့်မယ်နော်ရှော့ကတိုကိုရိုရဲ့ခန်းကြီးတိုကိုရိုကဒီဟာလေးကအရင်လာပေးရတယ်နော်အဲ့တော့ခုတိုက်က4番2番ကပြောင်းပြန်ဖြစ်နေကြမလို့ပါツーပေါ့နော်မှားတယ်ပေါ့နော်はいစနစ်အဲ့တော့12番私の家は駅から何々5分ですအဲ့တော့ကျွန်တော်ရဲ့အိမ်ကဘူဒါတိကိုနော်ဘူဒါကနေလမ်းလျှောက်ရင်5မိနစ်အဲ့တော့လမ်းလျှောက်တဲ့ခန်းကြီးအာရူခီမာဆက်ခန်းကြီးနံပါတ်1ခန်းကြီးမရှိပါဘူးကျွန်တော် N4 ဆက်မှာဆိုလို့ရှိရင်နံပါတ်2ကကြတော့ဟာရှိရီမာဆက်ခန်းကြီးပေါ့နော်ဟာရှိရီရဲ့ခန်းကြီးဟာရှိရီနော်နံပါတ်3ကမှာကျွန်တော်တို့အာရူခီမာဆက်ခန်းကြီးအာရူခီမာဆက်ခန်းကြီးလေးကိုလည်းကြည့်တော့ကျွန်တော်မှတ်လို့ရတယ်ဒါဆိုရင်ဘာခန်းကြီးလေးလဲထိုမဲရီရဲ့ခန်းကြီးနော်ဒါဆိုသင်ရရနော်ဟောထိုမဲရီနော်နားလေထိုမဲရီ
နော်ထိုမဲတို့အောက်ကခန်းကြီးကကြတော့ဒါဆိုရင် squash ရဲ့ခန်းကြီးနော်အဲ့တော့မှတ်မယ်ဆိုလို့ရှိရင်ရက်တဲ့ရက်ပြီးရင်ဖြည်းဖြည်းချင်းရှောက်အာရုခိမဆခန်းကြီးရပါနော်အဲ့ဆို13番地下鉄ができて便利になりましたဟုတ်ပြီ便利ဆိုတဲ့ခန်းကြီးပေါ့နော်便利ကကျွန်တော်မှတ်ထားမှာကကျွန်တော်ခန်းကြီးစိတ်ပိုင်းမှာဆိုလို့ရှိရင်နင်းပန်းရှိတယ်ပြောနင်းပန်းရှိတယ်ဒါကိုကျွန်တော်နင်းပန်းလို့ခေါ်တယ်ဒါကိုပြောနင်းပန်းလို့ခေါ်တယ်ဘဲနီကနင်းပန်းကိုတုံးတာဒီခန်းကြီးကိုတုံးတာအဲ့တော့ပြောနင်းပန်းကိုပယ်လိုက်ဒီမှာဒါတွေဆိုပြောနင်းပန်းကိုပယ်လိုက်တယ်အဲ့တော့ ichi လာsorry ichi နဲ့ဆန်းနဲ့ပယ်လိုက်တဲ့ကြောင့်မလို့နီလာယုံလာပေါ့နော်အနောက်ကလီရပါခန်းကြီးဖြစ်ရမလဲလီရဲ့ကီပါအကျိုးမြတ်ဒီမှာတုံးတဲ့ခန်းကြီးကိုတရရယွန်းပန်နိဗ္ဗာန်ကမျိုးဒီလိုပါမှာတုံးတဲ့ခန်းကြီးလေအဲ့ခန်းကြီးမတုံးဘူးနော်အကျိုးမြတ်ဆိုတဲ့ခန်းကြီးကိုသွားတုံးတယ်အနောက်ကဒီခန်းကြီးကိုသွားတုံးနော်はい14ကကြတော့とてものでコーヒーを飲みましたလို့ပြောတယ်အဲ့တော့眠かったပေါ့နော်အဲ့တော့眠かったရဲ့ခန်းကြီးရေးခိုင်းတာအဲ့တော့ကိုတက်ရဲ့ကနေမှုီနေမှုီကကျွန်တော်ဘာပါမလဲဆိုအရှိကနော်အရှိကကျွန်တော်မျက်လုံးပါမယ်ပေါ့နော်အဲ့တော့မေ့ဆိုတဲ့ခန်းကြီးလေးထည့်ပေးရမယ်အဲ့တော့မေ့ဖြစ်တဲ့ကြောင့်မလို့ဒီအရှိကကျွန်တော်နေခန်းကြီးတွေပယ်လိုက်တယ်နော်တစ်ဖြတ်တည်းဖြတ်ထားတယ်နေခန်းကြီးတွေပယ်လိုက်တယ်အဲ့တော့ကိုတက်ရဲ့က3番ကယွန်းပန်လာပေါ့နော်ကိုတက်ရဲ့ကယွန်းပန်နေမှုီလို့ပဲထွက်တာနောက်ကနော်နောက်က e လို့ပဲထွက်တာဒီခန်းကြီးပိုင်ကျွန်တော် e လို့ထွက်တယ်အဲ့တော့ e ဖြစ်တဲ့ကြောင့်မလို့ e ကိုဖြုတ်တယ်ဆိုတာခါတာပေါင်းတာတော့မူီလို့ထွက်ရင်မှားတယ်အဲ့တော့ကိုတက်ရဲ့က4番答え4番နော်はいနောက်တစ်ခု今日はラフテイマスလို့ပြောထားတယ်雪ပေါ့နော်雪ရဲ့ခန်းကြီးပေါ့雪ကရှင်းမှာဒါကျုပ်သိရမယ်ဒါဒန်နော်နံပါတ်3ဆိုတာဖာမီနာရီလို့ပါလေနံပါတ်4ဆိုကျွန်တော်ကဒါခုမိုနော်ကို答えが1番雪はいအဲ့ဆို問題3ကကျွန်တော်5ယူပြရအောင်နော်ခိုတိုဘာသူနဲ့ဒီ blend ထဲမှာကိုက်ညီမယ်ကျွန်တော်ခိုတိုဘာလေးကိုထည့်ပေးရမှာအဲ့တော့ဒါကတော့ဒီကျွန်တော်နံပါတ်ဝန်တိုင်းဆန်းဒီဟာကိုဖြည့်မယ်ဆိုလို့ရှိရင်တော့အဓိကတော့ခိုတိုဘာရမှာရမှာနော်ခိုတိုဘာရမှာအဆင်ပြေမှာဖြည့်ဖို့はいအဲ့တော့ဖြည့်ကြည့်အောင်今朝洗濯した服がまだいませんလို့ပြောရတယ်အဲ့တော့မနေ့တုန်းကရှော်ထားတဲ့ဝတ်တွေကဘာမဖြစ်သေးရလဲまだ可愛いていませんမချောက်သေးရပါနော်အဲ့တော့ဟီယေရုကကျွန်တော်တို့အေးတာလေဟိုမှာဟင်းနေပါလေအေးတာလို့နော်ကော်ဖီပါအေးသွားတော့ဟီယေရုလို့ပြော BI ပါအေးသွားဒါမျိုးဆိုဟီယေရုပြောနာအိုရုကကြတော့နော်နာအိုဒီမတ်စ်ကတော့ဟိုမှာယောဂတက်တာပြောက်ပြင်းတာတော့တုံးတယ်လေနော်စက်ပစ္စည်းတွေပြန်ကောင်းသွားတယ်နာအိုရုလို့ပြောမီရဲရုကကြတော့ဆိုတာလေအဲ့တော့ဒီမှာကြတော့မနက်ကရှော်ထားတဲ့ဝတ်တွေကအခုထိမချောက်သေးဘူးမှသာခါဝါးကြီးပဲဒီမှာဆန်ခါဝါတီမတ်စ်က6တီဆွဲသေးပြီနော်6တီဆိုတာကျွန်တော်ဟိုပါပြောအဝတ်တွေပါ6တာပြောနော်ဒီဆိုတာ6ပါတာပြောはい17番がスミスさんはいつも勉強していますလို့ပြောတယ်အမြဲတမ်းဘယ်လိုစာလုပ်လဲပေါ့နော်ကျွန်တော်လူရင်းနဲ့တွေ့တုံးတယ်ပေါ့နော်ကျွန်တော်အပတ်တစ်ကုတ်ကိုဒီလူတယောက်ကလုံးဝလုံနာဝရိယရှိနေပေါ့နော်အပတ်တစ်ကုတ်ကိုစူးစမ်းပြီးလုပ်တဲ့ခါမှာနေရှင်းဆိုတဲ့စကားလုံးတော့ပေါ့နေရှင်းに勉強していますအဲ့တော့ဓာတ်ကြီးにမရအောင်ဓာတ်ကြီးနဲ့ဓာတ်ကြီးကအဓိပ္ပာယ်လေးကနည်းနည်းလေးသွားဆင်တယ်ပေါ့နော်ဒီအစ်စ်မှာဆိုလို့ရှိရင်တော့ဓာတ်ကြီးにဓာတ်ကြီးにအဓိပ္ပာယ်လေးသွားဆင်တဲ့ကြောင့်မလို့ပယ်တယ်제가 사무မှာအဓိပ္ပာယ်တူရတယ်ခုတုပါတယ်မှာလေအဓိပ္ပာယ်တူရတယ်ပါလာခဲ့ရင်ပယ်လိုက်ပါတော့အရင်ဆုံးကျွန်တော်ကအမားပယ်ပေးရမယ်နော်အမားရင်ကိုပယ်မယ်နော်အဲ့တော့မာစုလူတက်တဲ့ဖြမြောက်ကြီးဆိုတာအဓိပ္ပာယ်မရှိဘူးလေလမ်းနေမှာပဲတုံးတာလေနော်အဲ့တော့ဆာမွေမှာကျွန်တော်တခုတတိထားပါဒါကကျွန်တော်ကဒီကျောင်းသားတွေဒီမှာဖြည့်ရမှန်လားဆိုတော့ကျွန်တော်အရင်ရွေးပြရဒါမျိုးဆာမွေမှာဘာရင်လောက်မလဲဆိုရင်အမားတွေကိုရင်ပယ်နော်အမားတွေကိုရင်ပယ်ပြီးတော့မှအမှန်ကိုရွေးမယ်ဘာလို့ဆိုတော့မှတ်ထားပါဗျာကျွန်တော်ကအမှန်တစ်ခုရွေးလိုက်ရင်နောက်အမားတွေကိုမစစ်ကြည့်တော့အမှန်နေလားမှားနေလားမစစ်ကြည့်တော့နောက်တစ်ခုကြော်သွားတဲ့အခါမှာကိုဖြီထားတဲ့ဝိုင်းထားတဲ့ဟာကြီးကအမားကြီးလည်းဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဒါလေးကြည့်ဆိုင်ပေါ့နော်အဲ့တော့ဒီဆိုအမားတွေကိုရင်ပြမယ်အမားတွေပြပြီးတော့မှအမှန်ကိုယူပြရမယ်ကိုကအမှန်တွေ့ရဆိုလည်းခဏထားအောင်အမားတွေကိုရင်ရှာအောင်နော်အမားတွေရှာပြီးတော့အမားတွေကိုပယ်ပြီးတော့မှအမှန်ကိုယူပြရမယ်ကိုဖြီထားတဲ့ဟာအမားဖြစ်သွားတယ်နော်အဲ့ဒါဆိုနှမျောစရာနော်အဲ့ဒါဂျူကကြည့်ပဲ私は日本の漫画にဟုတ်ပြီနီးပေးထားရဲ့နီးရဲ့နောက်မှာဗာပဲလာတယ်興味があります趣味がありますဆိုမရှိဘူးနော်အဲ့တော့ကျွန်တော်ကဂျပန်ရဲ့ဒီမန်ဂါတွေမှာစိတ်ဝင်စားပါတယ်စိတ်ဝင်စားမှုရှိပါတယ်興味ကိုမိုးတိမ်မဆိုလည်းပြောရနော်興味がありますလို့လည်းပြောရတယ်趣味がありますဆိုတာမရှိဘူးစဉ်းစားကြည့်ကျွန်တော်ကဂျပန်ရဲ့မန်ဂါစာအုပ်တွေမှာစိတ်ဝင်စားပါတယ်ကျွန်တော်ကဂျပန်ရဲ့မန်ဂါစာအုပ်တွေမှာနော်趣味がありますဆိုရင်ဝါသနာရှိပါတယ်ဆိုတာအတိတ်ပဲ趣味は何々です何々လား自称系နဲ့ခိုးတူですဒီလိုမျိုးပဲသွားပြောတာပေါ့နော်
ရှုမိကအရီမဆိုတော့ရှုမိမှာအရှိကနီးနဲ့ခံသုံးတာပါတီကယ်နီးနဲ့သုံးတာဖြောမိပဲရှိတယ်အဲ့တော့ဖြောမိကအရီမစเนาะကျန်တဲ့ဟာထည့်လို့မရခီဘုံစိတ်အချိန်လေးကိုတို့เนาะကျွန်တော်နှလုံးသားဘာမှမဆိုင်တဲ့ကြောင့်မလို့ကိုသားရဒီပန်はいစပို私はテニスのをよく知りませんကျွန်တော်က tennis ရဲ့ဓာကြီးကိုနာနီနာနီပေါ့နော်ဓာကြီးကိုよく知りませんဆိုတော့တိတ်ပြီးတော့မသိပါဘူးเนาะနံပါတ်1က一番 idea ပဲ့တယ် tennis ရဲ့ idea ဆိုတာရှိလို့လား idea ဆိုလူတယောက်ကောင်းနေထွက်တဲ့အရာတွေเนาะအဲ့တော့ idea မှားတယ် do ကကျွန်တော်တကယ်လို့စာမမှာတူတာရွေးခိုင်းနေရင်စိတ်မီနီမှာတူတာရွေးခိုင်းနေရင်ခိစုပ်ကူနဲ့အိဗယ်တူတူပဲเนาะခိစုပ်ကူ do အိဗယ်တူတူပဲเนาะအဲ့တော့ do ဆိုတာကျွန်တော် rule ပေါ့နော်အင်္ဂလိပ်စာမှာဆို rule ပေါ့နော်စီးမြင့်စည်းကမ်းတွေပြောတာနောက်တစ်ခုက n9 ကကြတော့မဖြစ်နိုင်ဘူး n9 ဆိုတာတနည်းအားဖြင့်လမ်းပြမှာミチを案内していますနောက်ထပ်တော့လမ်းကိုလမ်းညွှန်ပြတာလေマチを案内していますဟလားမြို့ထဲကိုကျွန်တော်လမ်းညွှန်တာလို့ဒါမျိုးကျွန်တော် guide သဘောမျိုးပဲတုံးတာစစ်စုမေးရကြတော့ရှင်းပြတာလေဟုတ်တယ်မလားအဲ့တော့ကိုတိုက်ရဒူအဲ့ tennis ရဲ့စီမီစီကန်တွေကိုတိတ်ပြီးတော့မသိပါဘူးဆိုပုံစံမျိုးเนาะကောင်းကောင်းမသိပါဘူးဆိုပုံစံမျိုးはい20番အဲ့တော့横の荷物はもうできましたかတဲ့အဲ့တော့ခီးသွားမို့တော့သူတို့အထုပ်တွေထုတ်တာပေါ့နော်အဲ့တော့ပြင်ဆင်ပြီးပြီလားပေါ့ဒီမှာကျွန်တော်ရွေးချင်တာတစ်ခုကဂျွန်ဘီမပါဘူးเนาะအဲ့တော့ဘာတွေပါလဲချက်ကြည့်ရအောင်約束ကသုံးထည့်ရလို့လား約束できましたかတော့ရှိလို့လား約束ဆိုတာဂတိလို့ဟဲ့လားချင်းဆိုတာကျွန်တော်ကဒီအထုပ်ကြီးနဲ့သွားပြီးချင်းဆိုတာမဟုတ်ဘူးเนาะလီယောဆိုတာကျွန်တော်အသုံးချတာလीเนาะအဲ့တော့လီယောလည်းမဟုတ်ပြီးတော့ဆဲဝါကကြတော့ဒီမှာဘယ်လိုပြောမလဲဒီမှာကြောင်လေးတွေခွေးလေးတွေမှာပြီးတော့ဟိုတက်ကြီးရောဖိုးပွားတွေပေါ့နော်ဒီမှာ view design ဆောက်ချောက်ပေးတာအဲ့ဒါဆဲဝါလို့ပြောတယ်နော်ဝေယဝိဆာပေါ့နော်ဆဲဝါအဲ့တော့ခုတက်ရကဖြည့်စရာကရော့ရွယ်ရှိတယ်ဂျွန်ဘီနဲ့တိတ်ရွယ်တူတူပဲပြင်ဆင်ပြီးပြီလားထုတ်ပိုးပြီးပြီလားဒီလိုအိဗယ်ပြီးပေါ့နော်ဂျွန်ဘီနဲ့တိတ်ရွယ်တူတူပဲはいနောက်တစ်ခု11番弟としてအဲ့တော့母にあげるプレゼントを選びましたအဲ့တော့弟နဲ့ဘာလုပ်မှာလဲတန်းယူလို့တော့ရနော်စိုးတန်းしてအဲ့ဒါများအဲ့တော့弟ကျွန်တော်ညီနဲ့တိုင်ပင်ပြီးတော့အမေကိုပေးမယ်လက်ဆောင်ကိုပြချစ်ခဲ့တယ်အဲ့တော့ဆန်ဆေးဆိုတာကထောက်ခံတာလीနော်အဲ့တော့ I စဆိုတာကစကားနှုတ်ဆက်စကားပြောတာလीနော်ဟန်ဂျီကကြတော့ဟန်ဂျီဆိုတာက reply ပြန်တာ response ပေါ့နော် reply ပြန်တာ response တုံ့ပြန်တာတော့ပါလို့ဒါဆိုဟန်ဂျီပေါ့နော် mail တူနော်ဟန်ဂျီပါလို့တုံးတာလीနော်答えは3番相談ものはい22番この荷物をあそこにくださいလို့ပြောတာအဲ့တော့運びますလား伝えますလား拾いますလား迎えます運びますကတဲ့ဆောင်တာ伝えますကသစင့်ပြန်ပြောတာတစ်ဖက်လူပြန်ပြောပြတာ伝えます拾いますကအမိုက်တွေပါလေဖောက်ပြောゴミを拾いますဆိုတာလေသူ့ရဲ့စက်ညင်မှာဆို捨てますဆိုတာရှိတယ်捨てますကကြောင့်ဖြစ်ပြတာနော်迎えますကကြောင့်ကြိုတာလေအဲ့တော့ကိုတက်ရရွေးစရာက運んでくださいပေါ့အဲ့တော့ဒီထုတ်ကိုခုနကိုဖယ်ပေးပါနော်တည်ပေးပါဆိုတဲ့ပုံမျိုးအဲ့တော့運んでくださいはいあとနောက်တစ်ခုကျွန်တော်ဒါ23番がこの機械は使い方を間違えるととてもဒီဆက်ပစ္စည်းကအသုံးပြုနေတာမှားသွားတယ်ဆိုလို့ရှိရင်အရန်ကိုပါဖြစ်တယ်一番結構がတော်ပြီးရပြီတိတ်မရှိဘူးเนาะခီကန်အနေနဲ့များတာအဘူနိုင်အတူတူပဲတိတ်ပဲเนาะခီကန်နဲ့အဘူနိုင်တိတ်ပဲအတူတူပဲ GU ကလွတ်လပ်တာလေအန်ဇန်ကကျွန်တော်ဘေးကင်းတာမျိုးပြောတာကိုတိုက်က2番ခီကန်ですเนาะとてもခီကန်ですအရန်ကိုအနေနဲ့များပါတယ်ဆိုတဲ့ပုံမျိုးเนาะはい24番入り口の前には車を何々くださいအဲ့တော့ဝင်ပေါက်ရဲ့အရှိမကားကိုအဲ့တော့ဒီတိုင်းပဲစဉ်းစားကြည့်လိုက်ဗျာကားကိုမရက်ဘူးပြောမှာဟုတ်တယ်မလားအဲ့တော့ရမဲနိုင်တယ်လားရမဲနိုင်တယ်မရဘူးရမဲရုကရှီကုတ်တူတွေပါရမဲရုလောက်တာနော်ရှီကုတ်တူတွေပါရှီမဲရုကကြတော့ပိတ်တာလေတို့ဟာကိုရှီမဲရုတွေပါဘူးလေထိုမဲရုကကြတော့ရက်တာဖြစ်နိုင်တယ်ခီမဲရုကဆုံးဖြတ်တာလေလူကိုခီမဲရုပါလားစုပ်ကိုခီမဲရုဒါမျိုးတွေဆိုစီမီစီကန်နေဆုံးဖြတ်ဒီလိုမျိုးတော့ဆုံးဖြတ်တော့ရအောင်နော်အဲ့တော့ကိုတက်ရဲ့က3番အဲ့တော့ဝင်ပေါက်ရဲ့အရှိမကားမရက်ပါနဲ့လို့ပြောချင်တယ်နော်ထုံးမင်းနိုင်တယ်ကစားはいအဲ့ဆိုတော့ဒီဘက်မှာချိန်မီနဲ့ရောက်လာပြီနော်同じ意味အဲ့တော့အဓိပ္ပာယ်တူတူပေါ့နော်အဲ့တော့25ပဲပေါ့バスが出発しました出発ဆိုတဲ့စကားလုံးဘတ်စကားကြီးကဒီလိုဖြစ်သွားတယ်တွားခဲ့
ဘယ်လိုဘာဖြစ်သွားရလဲပေါ့ခဏထားခဲ့အိဗယ်မသိဘူးဗျာခဏလေးနံပါတ်1ဘတ်စ်ကတူမာရီမတ်စတာဘတ်စကားကရက်ခဲ့ပါတယ်နံပါတ်2ကကြောင့်ဘတ်စ်ကစကီမတ်စတာအဲ့တော့ဘတ်စကားကရောက်ခဲ့ပါတယ်ဘတ်စ်ကတင်မတ်စတာဘတ်စကားကထွက်သွားပါတယ်ပေါ့နော်ဘတ်စ်ကမာဂါရီမတ်စတာဘတ်စကားကကွေ့သွားတယ်စဉ်းစားကြည့်နော်ဘတ်စကားကြီးကစပတ်စ်ဖြစ်သွားတာထွက်ခွာသွားတယ်ဆိုရှင်ဘတ်စ်ကတင်မတ်စတာနော်ဘတ်စ်ကတင်မတ်စတာはいနောက်တစ်ခုもっと丁寧に書いてください丁寧ကိုကျွန်တော်လူအများစုမှတ်မိတာလေ丁寧ဆိုတာယဉ်ကျေးတယ်လို့丁寧ကိုတော့ရှိတယ်နော်丁寧ကိုဆိုတာရှိတယ်ဒါပေမဲ့丁寧ကယဉ်ကျေးတယ်လို့လည်းပြောပြရတယ်နောက်တစ်မျိုးအနေနဲ့ဆိုတက်တက်ရက်ရက်လှလှပပဆိုတဲ့ဒီပင်နေနဲ့တော့တုံးတယ်စာရေးတာတွေပါရင်တော့ဆိုလို့ရှိရင်ကျွန်တော်တက်တက်ရက်ရက်ဆိုပြောတယ်နော်အဲ့တော့ဘာတုံးလို့ရလဲပေါ့နံပါတ်1က大きく書いてくださいကြီးကြီးရေးခိုင်းတာမဟုတ်ဘူးနံပါတ်2もっと綺麗に書いてくださいအဲ့တော့လှလှပပလေးရေးပါ綺麗ဆိုတာတက်ရက်တယ်ဆိုတဲ့ဒီပဲလေးရတယ်နော်တန်ရှင်းတယ်လှပတယ်ဆိုတဲ့ဒီပဲလေးရခဏထားခဲ့တာဖြစ်နိုင်တယ်ဖူတိုကူဖူတိုဆိုတော့ဝါတာလေဘယ်လိုဘောဝါကြီးသွားရေးမှာစအောင်နော်အဲ့တော့ခန်တန်နီးကကြတော့ခန်တန်ဆိုတာကကျွန်တော်လွယ်ကူတာအဲ့တော့ဖူတိုရဲ့က2番だの2番もっときれいに書いてくださいのはいあず次の質問来ないのအဲ့တော့20ခုက兄は絵がうまいですလို့ပြောတာအဲ့တော့うまいですねလို့ပါလေすごいですねတော့အဓိပ္ပာယ်အတူတူပဲနော်うまいဘယ်ချိန်ဒီမှာတော့ကျွန်တော်ကောင်းတဲ့ချိန်ဒီမှာအဲ့လိုpositive ဖြစ်တဲ့ချိန်ဒီပေါ့နော်ဂျပန်လူမျိုးတွေကうまいဆိုတာကတစ်ခါကြရင်ရွေးသုံးတာမျိုးရှိတယ်ဒါပေမဲ့ကျွန်တော်စာထဲမှာဆိုရင်တော့うまいဆိုတာကောင်းတဲ့ချိန်ဒီမှာသုံးတာပေါ့အဲ့တော့ညီလေးကပုံဆွဲတာကောင်းတယ်တော်တယ်ဆိုတဲ့ပြောပဲနော်အဲ့တော့နံပါတ်1ကအဲ့ကဂျောစုနံပါတ်2ကကျတော့ခီရိုင်ကကျွန်တော် negative ဖြစ်နေကြတယ်လို့ပယ်လိုက်တယ်ဟေတာ negative ကြီးပယ်စကီအဲ့တော့ဂျိုးစုလားစကီလားပေါ့နော် तू ကညီလေးကပုံဆွဲတာကြိုက်တယ်လို့ပြောချင်တာမဟုတ်ဘူးပုံဆွဲတာတော်တယ်လို့ပြောချင်တာうまいဆိုတာလေအဲ့တော့答えは1番上手နော်兄は絵が上手ですပေါ့နော်ဒီဘက်ကကျွန်တော်နောက်တစ်ခု昨日は朝ねsorry မကုန်ပြီ昨日は寝坊しましたလို့ပြောတယ်寝坊ဆိုတဲ့စကားလုံးပေါ့နော်寝坊မသိဘူးမလားခဏထားခဲ့မယ်နံပါတ်1ကိုကြည့်မယ်昨日は寝るのが遅くなってしまいましたအဲ့နော်ဗာလေအိတ်တာနောက်ကျသွားတယ်ပေါ့နော်နံပါတ်2ကကြောင့်早く寝てしまいましたအစိုးရထားမိလိုက်တယ်တဲ့အစိုးရထားမိမှာတော့寝坊しましたလို့တောင်းတယ်ဟုတ်တယ်မလားအဲ့နံပါတ်2ကတော့ပြောလိုက်တယ်ဗျာနံပါတ်3昨日は起きるのが遅くなってしまいましたမနေ့ကအိတ်ရထားတာနောက်ကျသွားတယ်နံပါတ်4ကကြတော့昨日は早く起きてしまいました早くကြီးပေးလိုက်နော်အစိုးရထားတယ်အစိုးရအိတ်တယ်ဆိုတော့အိပ်ပဲမရှိဘူးအဲ့တော့1လား3လားဆိုရင်နေဖို့ဆိုတာကအိတ်ရထားနောက်ကျတာကိုပြောတာအဲ့တော့起きるのが遅くなってしまいましたနော်答えは3番နောက်တစ်ခု田中さんは先生に褒められました褒めるချီးကျူးတာလေနော်ကျွန်တော်ဥခဲမိခဲမှာတင်ခဲ့ရတယ်အဲ့言葉လေးလေအဲ့တော့田中さんが先生ထံမှာချီးကျူးခြင်းခံခဲ့ရတယ်先生は田中さんに気をつけてねできる際でねမရှိဘူးနော်先生は田中さんにとても良かったですよရန်ကိုကောင်းတယ်と言いましたပြောခဲ့ပါနံပါတ်2ဖြစ်နေနော်ちょっと休みましょうနံပါတ်3ကကြောက်ခဏနားကြအောင်နံပါတ်4ကကြောက်先生は田中さんに大変ですねအဲ့တော့答えは2番先生は田中さんにとても良かったですよと言いましたနော်答えは2番はいအဲ့ဆိုနောက်ဆုံးတစ်ခုပဲကျန်တော့နော်မော်ဂျီကောကြီးမှာအဲ့တော့အသုံးပြုဝင်ပြီပေါ့နော် sky ကပါနော်ဒီကျွန်တော်ကဒီစကလုံးနဲ့ပတ်သက်ပြီးတော့အောက်မှာလေးခုပေးထားတယ်အဲ့တော့ကျွန်တော်ကဒီစကလုံးလေးကဘယ်လိုအဓိပ္ပာယ်မျိုးနဲ့သွားသုံးပါလဲပေါ့နော်အဲ့ဒါမျိုးလေးရွေးပေးမယ်အဲ့တော့နံပါတ်1ကနံပါတ်1တောင်ဖြစ်ကုန်ပြီအဲ့တော့ဇန်ဂျူဘန်ကကြတော့ dusu ကလေကျွန်တော် n4 n3 n2 တီကိုမေးတယ် dusu ဆိုတော့level မြင့်လာရင်တော့ဖန်ကြီးနေမိတာပေါ့နော်အဲ့တော့ dusu ဆိုတာကကျွန်တော်ဂျပန်မှာနေရလူသိလိမ့်မယ် dusu ban danwa message ဆိုတာရှိတယ်အိမ်မှာလူမရှိရင် message ချန်ထားခဲ့ရလी delivery ပါလာပို့ရင်လေဟုတ်တယ်မလားdelivery လာပို့ရင် dusu ban danwa message ဆိုတာရှိတယ်အိမ်မှာလူမရှိလို့ तू က message ချန်ထားတာအဲ့ဒီသဘောမျိုးပဲ dusu ဆိုတာကျွန်တော်အိမ်မှာလူမရှိတာပြောတာ dusu ကအနောက်မှာ dash သုံးရင်သုံးမယ်ဒါမှမဟုတ်အတိတ်ဆိုရင် dash တာသုံးမယ်နော်အဲ့လိုမျိုးပဲသွားသုံးတယ်ဥမာလူစုနီမတ်တက်ကိုကြည့်နော်最近忙しくて仕事မရဘူးလူစုကအိမ်နဲ့ပဲသုံးတာဦးချီဖြစ်ရင်ဖြစ်ဟလားဦးချီတို့ဒါမှမဟုတ်ဤရဲတို့ဟလား
ဒီလိုသဘောမျိုးပဲသွားတော့မှာကျန်တဲ့ရင်းနဲ့သွားပြီးတော့နောက်တယ်သွားမတော့နံပါတ်2ကကြတော့အာနိုဒေပါတိုဖြစ်နေတယ်မှားတယ်ကျော်ဝါလူစုတက်ဒီနေ့ကလူမရှိဘူးတဲ့ဒေပါတိုကလူမရှိတယ်တိတ်မရှိနော်အိမ်နဲ့ပဲတော့မှာဗျာခုနဟီကိုခီတွေကပယ်လိုက်တော့နော်လူစုနော်စက်ကီကအဒီမဆန်နံပါတ်4ကကြတော့တိုမိုဒါချီနော်အီယဲနီတာရလူစုတက်စတာတကယ်ချင်းအိမ်ကိုသွားတော့လူမရှိခဲ့ဘူးပေါ့答えは4番လူစုနော်နောက်တစ်ခုရှင်းဆက်ဆိုတာကျွန်တော်ဖော်ယူတာကျင့်နာတာဘယ်မှာပဲသုံးလို့ရလဲတို့လူမှာပဲသုံးလို့ရတယ်လူမဟုတ်ရင်ပယ်လိုက်နံပါတ်1ကိုကြည့်ခုံတို့လျော့ဒီဆိုတော့ပယ်လိုက်တော့ခါရာဒါနီတိုတဲ့မို့ရှင်းဆက်တဲ့စီရောပယ်လိုက်တော့နော်စာကြောင်းတော့ဆုံးအောင်ဖတ်ဒါမဲ့လို့ကျွန်တော်အရင်ဘာသာမပြန်နေတော့ဒါကမှားတယ်ဆိုတာသိသွားရင်ချိန်မပေးနဲ့အဲ့စာကြောင်းမှာချိန်မပေးနဲ့နော်နံပါတ်2ဖုံးပြီးနီကနန်းတဲ့မို့ခိုင်းလို့တော့တဲ့ဖုံးပြီးနီဆိုတဲ့ပယ်လိုက်တော့နော်နံပါတ်3この病院のお医者さんはとても親切ですお医者さんဖြစ်နိုင်တယ်နော်နံပါတ်4ကိုကြည့်私の母はလူတော့ပါပါတယ်ညီကတော့ဟာနာနီとても親切ですပန်းတွေကိုကျင်လာတယ်ဆိုတာအဓိပ္ပာယ်ရှိလို့လားလူတယောက်ကိုကျင်လာတာပဲအဓိပ္ပာယ်ရှိနော်အဲ့တော့お医者さんはとても親切ですよ答えは3番နော်နောက်တစ်ခုညီကကအပင်နေနဲ့တွေ့တော့မယ်ဒါမှမဟုတ်အများပြည့်ကကျွန်တော် JFD မှာပတ်သက်တာကြတော့ခုစုりလိုက်ရှာကြည့်一二三四ဒီထဲမှာပါတယ်4番この薬はとても苦いです苦いရဲ့အဓိပ္ပာယ်သိရလားခါတော့နော်ခါတော့ N5 ရဲ့တင်ရနော်苦いနံပါတ်1ကပါခါစေးဤတန်လို့တဲ့ခိုးရက苦いဆိုတာရှိလို့လားအတန်ခါနေတယ်ဆိုတာသိလို့မရှိနော်暗い道を一人で歩くのは苦いです怖いものだなနံပါတ်3荷物が重かったので腕が痛いものだ答えは4番かなとても苦いですဒီဘက်ကနောက်တစ်ခုဝါရုကကွဲရလေကွဲတယ်ဆိုမှတော့ဖန်တယ်တွေကွဲမှာပေါ့ဟာလားဖန်တယ်တို့ကြွေတယ်တို့ဒါမျိုးပဲကွဲမှာပေါ့နော်တခြားဟာကွဲပါမလားမကွဲဘူးနော်ရှင်းဘုံတော့မထားတော့စာရွက်တွေဟလာပါလာအောင်မယ်မတစ်သားတို့အဲ့ဒါမျိုးဆိုရင်ပယ်လိုက်မယ်နော်နံပါတ်1お皿を落として割ってしまいましたဖြစ်နေတယ်နော်ပကံကိုပြစ်ချမိလိုက်တယ်ပေါ့နော်ပြုတ်ချလိုက်တဲ့အတွက်ကြောင့်မျိုးကွဲမိသွားတယ်ပေါ့နံပါတ်2ကကြတော့ရှင်းဘုံတိလားခုနကကျွန်တော်ပြောနော်ရှင်းဘုံပယ်လိုက်တော့ရှင်းဘုံဝါတဲ့ဆိုတာရှိတယ်နော်ရှင်းဘုံရဘူးတဲ့တယ်ပဲရှိစုပ်ဖြဲတာနော်နံပါတ်3ကကြတော့洋服を割って母に怒られました洋服ဆိုတာကျွန်တော်အနောက်တိုင်းဝတ်စုံအနောက်တိုင်းဝတ်စုံတော့ပြောနေဂျပန်ရွေးရောက်ဝတ်စုံနော်sorry မားကုန်ပြီ洋服ကအနောက်တိုင်းဝတ်စုံဂျပန်ရွေးရောက်ဝတ်စုံကဝါဖုကုနော်အဲ့တော့洋服を割って母に怒られました洋服ဆိုတာအနောက်တိုင်းဝတ်စုံအဲ့တော့အနောက်တိုင်းဝတ်စုံကြီးကိုစုပ်ဖြဲတယ်အဓိပ္ပာယ်မရှိဘူးနော်အဲ့တော့ဖန်တယ်ကျွေးတွေနဲ့တုံးရပါဂျာမူတဲ့ဒါလေ3本の瓶に割ってくださいဂျာမူပါဘယ်လိုရမလဲနော်အဲ့တော့ခုတိုက်ရစီပါစားတာနော်割ってしまいました遅刻ကကျွန်တော်အလုံးနောက်ကြရင်နောက်ကြမယ်ရုံနောက်ကြရင်နောက်ကြမယ်နော်အတန်းတွေပါဂျူးပြော်တွေပါနောက်ကြဒီမှာပဲတော့တုံးမယ်အမလက်ထားနောက်ကြတော့ပါမတုံးဘူးဗျာ電車に遅れてるပါပဲတုံးတယ်遅刻ဆိုတာမတုံး遅刻ဆိုတာကြောင့်အလုံးတို့ပါတော့အလုံးနောက်ကြတာရုံနောက်ကြတာလေအဲ့ဒီမှာတော့တုံး1番があの時計はちょっと遅刻မတုံးနော်နိုင်နဲ့တော့မတုံး1番မှားတယ်2番が授業に遅刻してすみませんဖြစ်နေတယ်နော်အတန်းနောက်ကြပါလို့ပါစောင့်မှတ်ပါတယ်ဆိုတော့မနေ့ဝိုင်းထားလိုက်မယ်နံပါတ်3ကကြတော့10時の電車に遅刻してしまいました電車ကိုကျွန်တော်遅刻လုပ်လို့ရတယ်မရအောင်နော်ကျွန်တော်ခုနကကျွန်တော်ပြောသလိုပဲလေ遅れてဒါမျိုးပဲရတယ်နော်連絡が遅れてပဲရ遅刻してဆိုတော့နော်遅刻ကကျွန်တော်ရုံနောက်ကြတာအလုံးနောက်ကြတာကြောင်းနောက်ကြတာဒါမျိုးပါပဲသွားပြီးတော့တုံးလို့ရတယ်နော်အဲ့ဆိုကျွန်တော် N4 ရဲ့ဒီ2019ပေါ့နော်ဇွန်လရဲ့ကျွန်တော်မေကွန်အောင်မော်ဂျီပေါ်ပြီးသွားပြီပေါ့နော်နောက်နေ့ကျရင်ကျွန်တော်ဒီဘက်ကဘုံဘောတော့ကိုင်းပေါ့နော်ケンゴ知識ရဲ့ဒီဘုံဘောတော့ကိုင်းဘက်ကိုဆက်ပြီးတော့လုပ်မယ်ပေါ့နော်はい今日はここで終わります